အားလုံးပဲမင်္ဂလာပါကျွန်တော်တော့စီတူပိုင်းပါအဲကျွန်တော်ဒီနေ့ MySQL သင်ခန်းစာမှာ Where Clause အသုံးပြုပုံကိုကျွန်တော်အသေးစိတ်သင်ပေးမယ်နော်မနေ့ကတော့ကျွန်တော် Row တွေကို Delete လုပ်တဲ့အခါမှာနော် Where Clause ကိုကျွန်တော်ထည့်ပြီးတော့ပြောသွားပေးတယ်ဒါပေမဲ့ဒီနေ့ကတော့နည်းနည်းလေးအသေးစိတ်ပြီးတော့ပို့ပြီးသင်ပေးမှာပေါ့နော်အဲ့တော့အခုကျွန်တော် Database ကိုတစ်ချက်ကြည့်ကြည့်မယ် Show Database ဒီနေ့မှာကုတ်တူတီဗီကိုကျွန်တော်သုံးမှာဖြစ်တဲ့အတွက်ပါရရမလို့ use code to db tables ပါရှိတယ်သိကျင်တယ်ဆိုရင် show tables tables user ဆိုတဲ့ table ရှိရဲ့ user ဆိုတဲ့ table ထဲမှာဘာ data တွေရှိလဲသိကျင်တယ် slash လုပ်မယ် select slash or from users user ဒါဆိုရင်ကျွန်တော်တို့က aa နဲ့ကိုကိုနဲ့နော် id number 1 name က aaအဲ့တော့ where clause ကျွန်တော်မနေတော့သင်ခဲ့တော့ကเนาะစစ်တဲ့ပုံစံကျွန်တော်ဘယ်လိုပြထားလဲဆိုတော့ select slash or from เนาะ user where ဆိုပြီးတော့ id id 1ဖြစ်တဲ့ row ယူမယ်လို့ပြောလိုက်တယ် id 1 နဲ့ကိုက်ညီရ row တစ် row ရှိရဲ့အဲ့ row ကိုကျွန်တော်ပြန်ရတာပေါ့เนาะအဲ့တော့တကယ်လို့သာကျွန်တော်က select or from user whereID 3လို့ပေးလိုက်မယ်မရှိရတော့ဘာမှပြန်မရအောင်နော် ID column 3ဖြစ်တဲ့ဟာရှိလာလို့မေးတာနော်ဒါဆိုရင်ကျွန်တော်တို့ကအဲ့လိုမျိုးစစ်လို့ရတယ်ဆိုရင်ဒါဆိုရင် name နဲ့ရောစစ်လို့ရလားဆိုပြီးကျွန်တော်တို့စစ်ကြည့်ကြည့်မယ် select of from user where name က equal google ဒီနေရာမှာတချို့က google ဒီတိုင်းရေးလိုက်ပြီးတော့ enter ခေါက်တယ်အဲ့ဒါဆိုအဆင်မပြေဘူးဘာလို့လဲဆိုတော့ဒီ name အောက်မှာရှိရဲ့ value ဒီဘာဖြစ်မှာလဲဆိုတော့ string data type ဖြစ်တယ်အဲ့တော့ဘာထည့်ပေးရမလဲ double quote နဲ့ရေးပေးမှာရမယ်ကိုကိုဟောနိလက်ကလေး okay ကိုကိုပြီး enter ခေါင်းလိုက်အဲ့ဒါဆိုရင်ကိုကို name ကိုကိုဖြစ်တဲ့ row တစ် row ကျွန်တော်တို့ရလာတယ် name ကိုကိုဖြစ်တဲ့ id ရော name ရောရလာတာပေါ့ဒါကို where clock ကိုဒါဆိုရင် make sure ကိုကြိုက်တဲ့ဟာဆက်လို့ရတယ် id ပဲဆက်ဆက် name ပဲဆက်ဆက် set ထုတ်လို့ရတယ်နောက်တစ်ခုကကြတော့ကျွန်တော်က and နဲ့ on နဲ့ကိုကျွန်တော်ဆက်ပြီးပြောပေးမယ်နော်ဒီခါကျတော့ you မဟုတ်တော့ကျွန်တော်နှစ်ခုစစ်မယ် id ရော name ရောနှစ်ခုစလုံးကိုစစ်ချင်တာနော်စစ်ချင်တဲ့ column ကဘာဖြစ်တော့ type စစ်မှာနှစ်ခုဖြစ်သွားပြီအဲ့တော့ select or from user where id က1ဖြစ်ရမယ် and ပြီးတော့ကြတော့name ကကျွန်တော်ပြောလိုက်မယ်စုစုဖြစ်ရမယ်အဲ့တော့ id 1 တော့ရှိရဲ့သို့တော်လည်း name စုစုဖြစ်တဲ့ဟာမရှိဘူး id ကလည်း1ဖြစ်တဲ့ name ကလည်းစုစုမရှိဘူး id 1ဆိုရင် name ကပါတော့ aa အဲ့တော့ enter ခေါက်လိုက်မယ်ဘာရလာတော့ဘာမှမကြလာဘူးဘာကြောင့်လဲအလေးကောင်းမှ n n နဲ့ဆက်ထားတာဖြစ်တဲ့အတွက် n နဲ့ဆက်ထားတယ်ဆိုရင်ဒီအခြေအနေအရှိအအခြေအနေရောအနောက်ကအခြေအနေရောနှစ်ခုစလုံးမှန်တဲ့ row ကိုထုတ်ပြမှာအဲ့တော့ id 1ဖြစ်တဲ့ row ကတော့ရှိရဲ့သို့တော်လည်း name ကစုစုမဟုတ်တဲ့အတွက်မထုတ်ပြတော့နောက်တစ်မျိုးကျွန်တော်ပြန်ပြီးရေးမယ်အဲ့တော့ select နော် or from user where id 1 and name ကဘာဖြစ်မှာ aa အဲ့ id 1ဖြစ်တဲ့ name aa ဖြစ်တဲ့ row ရှိလားရှိရဲ့တစ် row ရှိရဲ့နောက်ခုလုံးနဲ့ကိုက်ညီတာတရိုးရှိရဲ့အဲ့တော့ရလာအဲ့တော့နောက်တစ်ခုတော့ပြန်ကျွန်တော်ထပ်ပြီးရေးကြည့်မယ် id ကတော့2ဖြစ်သွားမယ်1မဟုတ်တော့ဘူး2 name ကတော့ aa ဖြစ်နေစဉ်းစားကြည့်မယ် id 2ကဘယ်သူတော့ကိုကိုလေးအဲ့တော့ id 2မှန်တယ်သို့တော်လည်း name က aa ဖြစ်နေတဲ့အတွက်မှားတယ်နောက်ခုစလုံးကိုက်ညီတာမရှိတဲ့အတွက် empty set လေကောင်းပါနဲ့ခံထားတော့ and နဲ့ခံထားအဲ့နေရာမှာအဲ့ and ကိုကျွန်တော်ကဗျောင်းပြန်လေးပြန်ပြီးတော့ရေးကြည့်ကြည့်မယ် and နေရာမှာကျွန်တော်က and လို့မရေးဘဲနဲ့ or လို့ရေးကြည့်ကြည့်မယ် and ခေါက်လာကြည့်ဦးနှစ်ခုစလုံးထွက်လာတယ်ဘာဖြစ်လို့တော့ id 2ဖြစ်တဲ့ row လဲပြပြီးရယ် name a ဖြစ်တဲ့ row လဲပြပြီးရယ်အဲ့တော့နှစ်ခုစလုံးရလာတယ်တကယ်လို့ကျွန်တော် id ကိုကျွန်တော်က id က3လို့ပြောလိုက်မယ် id 3 orname อ่ะ aa แล้วก็ id 3ဆိုတာရှိလားမရှိဘူးမရှိတော့မပြအောင် name aa နဲ့ row ရှိလားရှိရဲ့ရှိရောထုတ်ပြလိုက်မယ်တရိုးတွေရလာလိုက်မယ်โอเคအဲ့တော့နောက်တစ်မျိုးတက်ထပ်ပြီးတော့ကျွန်တော်ထပ်ရေးကြည့်မယ်
ID 3မဟုတ်တော့ဘယ်နဲ့ idea 1ဆိုတော့လည်းနေရ a မဟုတ်ပါဘူးနည်းနည်းเนาะအမ် mya များများပေါ့အမ် mya များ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 လို့ပြလိုက်မယ်အဲ့ဒါဆိုရင် ID 1ဖြစ်တဲ့ row တစ် row တော့ရှိရဲ့အော်ဒါပဲမဲ့များများဖြစ်တဲ့ row ကမရှိဘူးမရှိတဲ့ကိစ္စမရှိဘူး ID 1ဖြစ်တဲ့ row ဖြစ်တဲ့ AA row ကိုသူကထုတ်ပေးမယ်အလေကောင်မှဘာဖြစ်လို့တော့ or set လို့အဲ့တော့အရှိရာဒီ condition နဲ့ကိုင်ညီရဲ့ rule လဲထုတ်ပေးမယ်အနောက်က condition နဲ့ကိုင်ညီရဲ့ rule လဲထုတ်ပေးမယ်အဲ့တော့ရှိရာ condition နဲ့ကိုင်ညီရဲ့ rule တစ်ခုရှိရဲ့ any 1ဖြစ်တဲ့ rule တစ်ခုရှိရဲ့ထုတ်ပေးတယ်သို့တော်လဲအနောက်က condition ဖြစ်တဲ့များများဆိုတဲ့နာမည်နဲ့ rule တစ် rule မှမရှိဘူးအဲ့တော့မထုတ်ပေးဘူးညာနော်အဲ့တော့မိတ်ဆွေတို့နားလည်ရမှာ n နဲ့ပြောလိုက်ပြီဆိုရင်ဒီအရှိရာ condition ရောအနောက်က condition ရောအဲ့ condition တစ်ခုစလုံးအခြေအနေတစ်ခုစလုံးကိုင်ညီရဲ့ rule ကိုပဲထုတ်ပေးတယ်on လို့ပြောလိုက်ပြီဆိုရင်တော့အရှိရာ condition နဲ့ကိုင်ညီရဲ့ rule လဲထုတ်ပေးတယ်အနောက်က condition နဲ့ကိုင်ညီရဲ့ rule လဲထုတ်ပေးတယ်ဥပမာအရှိရာ condition နဲ့ကိုင်ညီရဲ့ rule ရောရှိရအနောက်က condition နဲ့ကိုင်ညီရဲ့ rule ကမရှိဘူးကိစ္စမရှိဘူးအရှိရာ condition နဲ့ကိုင်ညီရဲ့ rule ကိုထုတ်ပေးတယ်အနောက်က condition နဲ့ကိုင်ညီရဲ့မရှိရတော့မထုတ်ပေးဘူးနားလည်နော်ဒီလိုမျိုးပေါ့နော်အရှိရာ condition နဲ့ကိုင်ညီရဲ့ရှိရအနောက်ကဟာရှိလားမရှိဘူးမရှိတော့1နဲ့ any 1ဖြစ်တဲ့ဟာ rule ရောထုတ်ပေးတယ်ဒါဆိုအနောက်ကဟာအတွက်ကထုတ်ပေးလားမထုတ်ပေးဘူးဟုတ်ပြီ on နဲ့ရေးမယ်အရှိရောနောက်ကမမှန်ဘူးအနောက်ကလည်းများများတယ်အရှိရလည်း idea ဘယ်လောက်လဲဆိုတော့ထားလိုက်ပါတော့အမ် id ကိုကျွန်တော်က7လို့ထားလိုက်မယ် id 7ဆိုတဲ့ row ကျွန်တော်တို့စီမှာမရှိဘူး name များများဖြစ်တာလည်းမရှိဘူးအဲ့ဒီခါကျရင်တော့ empty cells အဲ့တော့သူကဘယ်ချိန်မျိုးမှမထုတ်ပေးဘူးလို့ဆိုတော့အရှိရောနောက်ကမှားမှသာလင်မထုတ်ပေးဘူးအရှိနဲ့မှန်တယ်ဆိုတော့အရှိမှန်တဲ့ဟာထုတ်ပေးတယ်အနောက်မှန်တဲ့ဟာဆိုလည်းထုတ်ပေးတယ်နောက်ခုစလုံးမှန်တာရှိတယ်ထုတ်ပေးတယ်အမေစိုးနားလည်မျိုးလို့ထင်တယ်ကိုယ့်နှစ်ခုမျိုးစုံလှည့်ပြီးတော့ဆန်းကြည့်နော် and နဲ့ on နဲ့ကိုသတိစရာကျွန်းကျွန်းချင်းချင်းဖြစ်တော့ဆန်းကြည့်အဲ့တော့ဒီနေ့ကျွန်တော် where cross ကိုပဲပြန်တင်ပေးတာသို့တော်လည်းဘာကွာွားလဲဆို where cross မှာ colon နှစ်ခုကိုစစ်တာဖြစ်သွားပြီမနေတော့ colon တစ်ခုပဲစစ်တာအခုကဘာတော့ colon နှစ်ခုစစ်တာတွဲပြီးတော့စစ်တာအဲ့တော့ and အလေအလေကမှာကြားထဲမှာ and ခံမလား off ခံမလားကိုစိတ်ကြတုံကြည့်ဥပမာပေါ့ user name နဲ့ password နဲ့နှစ်ခုစလုံးမှန်မှာကျွန်တော်တို့ဒီ account ကိုလက်ခံမယ်ဆိုရင်နှစ်ခုစလုံးမှန်မှဆိုရင်အလဲကောင်မှဘာထည့်ရမှာလဲ and ဖြစ်မှရမှာပေါ့နော်အဲ့တော့ဒါကတော့ကိုရေးမဲ့အခြေအနေပုံမှာမူတည်ပြီးတော့ and ထားတင်လား or ထားတင်လားဆိုတာတော့ကိုအားသာကိုစုံဖြတ်ရမှာဖြစ်တယ်နော်အဲ့တော့ဒီနေ့သင်ခန်းစာဒီလောက်ပဲပြန်ပြီးတော့လေ့ကျင့်ကြည့်ပါကြီးကြားမှာ and နဲ့ or နဲ့ကိုပြောင်းပြီးတော့လေ့ကျင့်ကြည့်ပါနော်အားလုံးပဲအဆင်ပြေကြပါစေ